မင်္ဂလာပါ92.0 မမရဲ့လမ်းရဲကြီးများပြောတဲ့စကားဒီ street knowledge အစီအစဉ်ကနေကျွန်တော်ကြားပေါက်ကပြန်လဲကြိုဆိုလိုက်ပါတယ်ဒီတပတ်ကျွန်တော်ပြောပြချင်တဲ့လမ်းရဲကြီးကတော့သူကအရင်တော့ကျွန်တော်ပြောပြဒီ episode မတိုင်ခင်ပြောခဲ့တဲ့လမ်းရဲတွေက analog လမ်းရဲတွေဒါဆိုရင်အခုကျွန်တော်ပြောမယ့်တရားကတော့ digital လမ်းရဲဘာလို့လဲဆိုတော့ကိုမျိုးကျော်မြိုင်ဖြစ်ပါတယ်ကိုမျိုးကျော်ကကျွန်တော်ရဲ့ record producer လည်းဖြစ်ဖူးတယ်။နောက်ကျွန်တော်ရဲ့ mentor နောက်ကျွန်တော်ရဲ့တင်ဆရာမြင်ဆရာဟောနော်နောက်ကြားဆရာအများကြီးဖြစ်ဖူးတယ်။နောက်ကျွန်တော်နဲ့လည်းအဲ့လိုကြောက်ကစားခဏခဏဖြစ်ဖူးတယ်။ရန်လည်းဖြစ်ဖူးတယ်။အဲ့တော့ဒါကျွန်တော်ရဲ့ဒီ street knowledge ပေါ့နော်ဒီ episode တွေဒီ season 2ပေါ့အဲ့ဒါရဲ့နောက်ဆုံး episode လည်းဖြစ်ပါတယ်။ဒီကိုမျိုးကျော် part 1 part 2ပြီးရင်ကျွန်တော် episode ကိုကျွန်တော်တင်တယ်တလားလောက်ခဏနာပြစ်မယ်နဲ့တူတယ်ကျွန်တော်စာရေးတဲ့ဘက်ကိုခဏလေးလှည့်ချင်တယ်နောက်ကျွန်တော်ဆွဲလို့မပြီးသေးတဲ့ဒီပကြီး project တွေလည်းရှိတယ်ဆိုတော့ဒါပြီးရင်အဲ့တော့ခဏလေးနာမယ်နာပြီးမှကျွန်တော်တင်တယ်ဒီ street knowledge ကိုပေါ့နော်ဒါကကျွန်တော် local artist တွေနဲ့ကျွန်တော်နဲ့ relationship ကိုပြောခဲ့တယ်ဒီ international ဒီကဘာပေါ်ကကျွန်တော်နဲ့တခါမှမမြင်ဘူးမသိဘူးပဲနဲ့ကျွန်တော်ကတစ်ဖက်သက်ကြွေရတဲ့ artist တွေအကြောင်းပေါ့နော်ဒီ street knowledge ဒီ international အစီအစဉ်ဖြစ်မယ်နဲ့တူတယ်နောက်တစ်ခုကမပြောတတ်သေးဘူးကျွန်တော်စိတ်ကလည်းမြောက်စိတ်လိုမျိုးဆိုထားပါတော့အခု now we're talking about ကိုမျိုးကျော်ဆိုတော့ကိုမျိုးကျော်မြိုင်အကြောင်းကကျွန်တော်ဘာလို့မပြောမဖြစ်ကျွန်တော်ပြောရမလဲဆိုတော့ဒီကျွန်တော် big bag career တွေမကဘူးပေါ့နော်ကျွန်တော်ဒီ solo career မှာကျွန်တော်ဒီset တွေဒီ machine နေနဲ့ပေါ့နော် music ကိုဒီtraditional instrument တွေမဟုတ်ဘဲနဲ့တခြားဒီ sampling တွေset နဲ့ပတ်သက်တဲ့ဟာတွေပေါ့နော်အဲ့ engineering ကိစ္စတွေအကုန်လုံးကကျွန်တော်ကွန်ပျူတာစီရခဲ့တယ် 90% လောက်ကသူ့ကိုမြင်ပြီးတော့ကျွန်တော်ကအဲ့လိုဖြစ်ချင်ခဲ့ဘူးတယ်ပေါ့နော်အဲ့အကြောင်းလဲသူ့အကြောင်းပြောပြတာဆိုတော့ထုံးစံအတိုင်းသူ့ကိုဗမာစကြားဘူးလဲဆိုတော့ပြောရရင် it's always my baji ကျွန်တော်ဘာကြီးပဲအဖေရဲ့အကူပေါ့နော်ဦးတန်းစေလားထုံးစံတိုင်းရှေ့က album အသစ်တွေလည်းကျွန်တော်တောင်ငူမှာဖွင့်ပြခဲ့တာဒီဘာကြီးပဲအခုလည်းဒီဘာကြီးပဲအဲဘယ်အချိန်မှလဲဆိုတော့ကျွန်တော်3တန်းမှာကောင်းမှတ်မိ3တန်းမှာအဲ့လိုရန်ကုန်တစ်ခေါက်သွားလဲပြီးတော့ပြန်လာပြီးရင်ကျွန်တော်အမြဲတမ်း depress ဖြစ်တဲ့ကလေးသာဆိုပေမဲ့စိတ်ညစ်တယ်ဘာလို့လဲမသိဘူးအဲတောင်ငူပြန်ရောက်ရင်အဲ့လို blues ဖြစ်နေတာပေါ့နော်လူကရန်ကုန်ပဲပြန်သွားချင်တယ်အဲ့လိုဖြစ်နေတဲ့အချိန် depress ဖြစ်နေတဲ့အချိန်မှာညကြီး6နာရီလောက်ကြီးအဲ့ဟိုဘက်အခန်းအဘတို့အခန်းကနေဘာဖွင့်နေလဲဆိုမိုးတွေရွာနေချိန်ခဏဆိုရဲသူ့အခွေပထမဆုံးအခွေဒီမှာစကားဆက်မိလို့ပြောရရင်ဒီပထမဆုံးကိုမျိုးကျော်ရဲ့ပထမဆုံးဒီမိုးတွေရွာနေစဉ်ခဏအခွေရယ်နောက်ဒီကဘာကြီးအပြင်ဘက်ဒီ first and second အခွေရတကယ် underrated အရန်ဖြစ်တယ်လို့ထင်တယ်လူတွေကျွန်တော်တို့သူ့အတိအမှတ်ပြုတင်တယ်လို့အခုထိမပြုကြသေးဘူးအဲ့အခွေနှစ်ခွေအဲ့အကြောင်းလဲကျွန်တော်ဆက်ပြီးဒီမှာဆက်ပြောသွားခြင်းတယ်ပေါ့နော်အဲ့တော့အဘဟိုဘက်အခန်းကနေအဲ့မိုးတွေရွာနေစဉ်ခဏအခွေကိုဖွင့်နေတဲ့အချိန်မှာမိုးကလည်းတောင်ငူမှာဖွဲလေးရွာတောင်ငူမှာမိုးရွာရင်တကယ်ပို့ပြီး depress ဖြစ်ဖို့ကောင်းတယ်အဲ့အချိန်ကဘယ်လိုလဲဆိုတော့အိမ်ဘေးမှာလို့ရေမြောင်းရှိတယ်ဒါပေမဲ့မြောင်းထဲကိုကျပြီးတော့အဲ့ဆင်းသွားတယ်ဒီ drainage system တွေအဲ့တော့အရန်ကောင်းသေးတော့ရေတွေကအများနဲ့ကြီးနေကြောက်ခဲလေးတွေပေါ်မှာပေါ့နော်အဲ့လိုအိမ်ဘေးမှာရေတွေစီးနေမိုးတွေကတပုတ်ပဲကြာကျွန်တော်အိမ်ကပြင်လေးမှာထိုင်ပြီးတော့ဟိုဘက်အခန်းအဲ့အတန်ကိုနားထောင်အဲ့မိုးတွေရွာနေစဉ်ခဏဘာညာအဲ့တချင်းလာပြီးတော့ခဏနေတော့မှဘာတချင်းဆက်ဖွင့်လဲဆိုတော့ကျွန်တော်မကောင်းဘူးဆိုတချင်းအဲ့ဒါဦးချေမမောင်ရဲ့တချင်းကို तू က sampling လည်းပြန်ယူတယ်နောက် तू rap လိုမျိုးပေါ့နော် तू ဝင်ဆိုတဲ့အချိန်မှာ rap ကိုပထမဆုံးကျွန်တော်ကြားဘူးတာဗမာပြည်ကအတန်နဲ့ကြားဘူးတာအဲ့တချင်းဖြစ်တယ်အဲ့မှာကျွန်တော်အဲ့ဟိုဘက်အခန်းပြေးသွားပြီဘာတူလဲပေါ့နော်ချက်ချင်းသွားမေးတော့မျိုးကြော့မြိုင်နဲ့အသစ်ထွက်တာသူကလည်းအခွင့်55လားမသိဘူးအဲ့ကျွန်တော်နားထောင်အဲ့တချင်းကိုကျွန်တော်အဘကိုခဏပြန်ဖွင့်ခိုင်းတယ်နောက်တစ်ချိန်လုံးအဲ့ဒါပြီးတော့အဲ့အခွေကိုကျွန်တော်ဘာကြီးကဖွင့်နိုင်လဲကျွန်တော်အဲ့လိုသွားနားထောင်တယ်ပေါ့နော်အရန်ထူးဆန်းနေအဲ့အခွေအဲ့တချင်းကအဲ့မှာသူကဦးချေမမောင်အတန်ကိုလဲသူက sampling ပါတယ်နောက်မှာကျွန်တော်မကောင်းဘူးကျွန်တော်မကောင်းဘူးဆိုအဲ့သူ့အတန်မဟုတ်ဘူးအဲ့ဦးချေမမောင်ရဲ့အတန်ပေါ့နော်ကျွန်တော်ထင်တာနော်အဲ့တော့တုံးတန်းကလေးအရွယ်မှာဗျာဒီ rap ကိုသူကဗမာလိုဆိုနေတယ် and then ဒီ music ပေါ့ဒီ music ကကျွန်တော်တို့ရှေ့မှာကြားဘူးထားတဲ့ဒီ drum တွေဂီတာတန်တွေပေါ့အဲ့ဒါမျိုးတွေမပါဘဲနဲ့အဲ့လိုသူက choir အတန်တွေပါတယ်နောက် sampling အတန်တွေအများကြီးပါတယ်နောက်အဲ့လို drum က
လက်နဲ့တီးနေတာမဟုတ်မှအရန်တီးတာဒီဆက်ကနေထွက်နေတဲ့ဒီစင့်အရန်ကြိုက်တဲ့အတန်ပေါ့နော်လို့အပြက်အတန်နေဒါပေမဲ့အရန်နားလဲတာဆိုမလဲဘူးဒါပေမဲ့ဒီမျိုးကြောမြိုင်ဆိုတာတော့ခေါင်းထဲမှာရောက်တော့ဟာဆရာကြီးပဲပေါ့နော်လုံးဝမတူဘူးတခြားလူတွေနဲ့ဆိုပြီးတော့ဖြစ်တယ်ဒါပေမဲ့အဲ့ဒီအခွေကပေါက်လားမပေါက်လားဆိုအဲ့အချိန်မှာကျွန်တော်မသိဘူးဒီလိုပဲပါတိပါတာပဲပေါ့နော်ဘယ်အချိန်မှကျွန်တော်ရင်ဘတ်ထဲကိုမျိုးကြောအလိုလုံးငနဲ့ရောက်လာလဲဆိုကျွန်တော်ရန်ကုန်ပြောင်းမိတဲ့အချိန်ကျွန်တော်94 95မှာကျွန်တော်ရန်ကုန်စရောက်တယ်ရောက်တော့တညက်နေမှာအဖေနဲ့ကျွန်တော်နဲ့ဟာဘားလန်းမှာအဲ့တော့ဒီဟိုဟာတေးတန်သွင်းဆိုင်နေရလုံးအဲ့လို contract ယူထားတယ်လို့ပဲဒီတိုက်ပြီးရင်နောက်တိုက်ရဲ့အောက်ဟိုဟာပေါ့နော်ပထမဆုံးမြင်ကြည့်တဲ့အလွှာတွေအကုန်လုံးကတေးတန်သွင်းဆိုင်နေကြီးပဲအဲ့ဒီမှာအဖေကစပယ်ဦးတေးတန်သွင်းမှာအတဲကြီးဦးတန်းလွင်ဆိုတာရှိတယ်အဲ့မှာဟိုအဲ့လို publisher ပေါ့နော်အဖေနဲ့စကားပြောနေတဲ့အချိန်မှာကျွန်တော်စပယ်ဦးထဲဝင်မှွေတော့အဲ့ဒီဆိုင်ထဲမှာဝင်မှွေတော့ဘာတင်အခွေထွက်လာစကားဆက်မိလို့ပြောအောင်အဲ့တော့ကိုဘာတင်အခွေရလဲအရန်ပေါက်နေတဲ့အချိန်ကျွန်တော်တောင်ငူမာတဲ့ကဘာတင်ပေါ့နော်တစ်ချိန်လုံးဖွင့်နေတာကျွန်တော်အဲ့တော့စာမေးပွဲရှိတော့အဲ့ခွေမဝယ်ရအောင်ငှားလဲနားမထောင်အောင်အရန်ကုန်ရောက်သွားတော့မှအဲ့ခွေဝယ်ပြီးကွာဆိုပြီးကျွန်တော်မုံပုံနဲ့ကျွန်တော်အဲ့ခွေဝယ်လိုက်ကိုဘာတင်ခွေစကားဆက်မိလို့တခါတည်းပြောလာမှာနော်ကိုဘာတင်ကလည်းအဲ့တော့တကယ်တအားထူးဆန်းတဲ့ artist တလားကိုဘာတင်ကအရန်ထူးဆန်းတဲ့ artist ဘလို့လဲဆိုတော့သူ့အခွေထွက်တဲ့အချိန်မှာကနန်းပုံကြီးနဲ့အမကောင်းမလေးတယောက်အိတ်နေတဲ့ဟို illustration ပေါ့နော်အခွေကဆိုတော့ကျွန်တော်ကကိုဘာတင်တော့မမြင်ဘူးဒါပေမဲ့ပေါက်တာတနိုင်ငံလုံးမှာဘာတင်ကြီးပဲအဲ့လိုပေါက်နေတဲ့အချိန်မှာတစ်ချိန်မှာတရက်မှာအဖေနဲ့အဖေ show တခုမှာအဖေပါတဲ့ show တခုမှာဘာတင်လဲပါတယ်ဆိုတော့ကျွန်တော်အဖေနဲ့လိုက်သွားတယ်လားဘာတင်ကိုမြင်ဘူးကျင်တာမမြင်ဘူးလေနော်အဲ့တော့အစိုးရကြားထဲမှာအစိုးရထိုင်နေကြားထဲမှာလည်းဘာတင်ကဘယ်တယောက်မှမသိဘူးနော်ကျွန်တော်လိုက်ရှာလားဒီလောက်ပေါက်တဲ့အခွေဆိုတဲ့ artist ပေါ့နော်အဲ့ဒါနဲ့ဘာတင်ဆိုမဲ့အလှည့်ကြတော့သူ့တချင်အိမ်မြင်နေစိတ်ကူးရဲလဲမြင်နေအဲ့တချင်ကို intro တီးနေ Odyssey အဖွဲက intro တီးနေပြီးတော့ intro တီးကတော်တော်ကြာတဲ့ဒီဘာတင်ကစင်မော်တက်မလာအောင်ကျွန်တော်ကမြင်ဘူးကျင်ပါတယ်ဆိုမှ intro ကအဲ့လို2ခါလောက်3ခါလောက်ကြော့ပြီးနေသူတက်မလာဘူးတလားခဏနေတော့မှစင်မော်လူတယောက်တက်လာတယ်အဲ့ဒါဘာတင်ပေါ့နော်ကိုဘာတင်ကတီရှပ်တကယ်ရုံသွားတဲ့တီရှပ်လို့ဟိုတီရှပ်တောင်ပြတယ်ရုံသွားတဲ့ဒီရှပ်အင်ကြီးလိုမျိုးကော်လန်ရှပ်အင်ကြီးအဖြူနွမ်းရယ်ဂျင်းပေါင်းမီရယ်ဂျင်းပေါင်းမီရလည်းနွမ်းပဲလုံးဝတခြားအစိုးရတွေအဲ့လို country boots တွေပိုင်းနဲ့အဲ့လိုဖျဲနေတဲ့အချိန်မှာ तू ကအဲ့တိုင်းတက်လာတယ်ဖက်နှက်ကညက်ဖက်နှက်နဲ့ဂတိပါညက်ဖက်နှက်နဲ့နော်စင်မော်တက်လာပြီးတော့အဲ့မိုက်ကိုကင်လာပြီးတော့အဲ့တချင်းကတီးနေတာတော့ तू မစိုးသေးဘူးအဲ့လိုအောက်ကို तू တေးချကြည့်နေပြီးတော့မှပါစက်စဖွင့်လိုက်ပြီးမိုက်နဲ့ကပ်ပြီးတော့တချင်းစဆိုပြီးလို့ထင်တဲ့ချိန်မှာဘာလုပ်လဲသိလားဂေးဆိုလေအကျယ်ကြီးတက်ပလိုက်တယ်မိုက်နဲ့ fucking gangster man ကျွန်တော်စိတ်ထဲမှာလေဟာခေါ်ရဲကွာစောက်ရမ်းခေါ်ရဲသလားဟိုအခွေထဲမှာကျွန်တော်တို့တည်တဲ့ကိုဘာတဲ့ attitude ကတမျိုးဖြစ်နေမှာစာသားလေးတွေနူးညံ့ညံ့လေးကြပြဆန်နေစင်ပေါ်မှာကျတော့ तू ကအဲ့လိုလုံးဝအဖက်မလုပ်ဘူးဘယ်သူမှအစိုးရရှိရဆိုပြကျေးဇူးတင်တဲ့ဘာညာလည်းမပြောသွားဘူးတခါတည်းတန်းဆင်းသွားတယ်လားကြုံလို့ပြောပြအဲ့အခွေနှစ်ခွေဟိုကျွန်တော်ဝယ်ရင်းနဲ့ကိုဘာတင်အကြောင်းဘယ်လိုရောက်သွားလဲမသိဘူးထားပါတော့ဒါကြုံလို့ဖောက်တယ်ကြတယ်ပေါ့နော်အဲ့ဒါကိုဘာတင်အခွေကျွန်တော်ကစပယ်ဥမာဝယ်လိုက်ပြီးတဲ့အချိန်မှာဟိုဘက်ဒီဇိုင်းကျော်ကျွန်တော်ထင်တာမာစတာဖြစ်လိမ့်မယ်ဘာလို့ဆိုတော့အဲ့တော့ဦးကျော်ဆိုတာရှိတယ်မာစတာမှာတချင်းအရန်နားထောင်တယ်သူကအဲ့လိုအတန်လေးဖမ်းပြီးအတန်ဟိုတချင်းတွေကူပေးပေါ့နော်အဲ့အလုပ်လုပ်တာအဲ့မှာ तू ကလည်း style အပြင်ထွက်လာတဲ့အချိန်မှာ तू ထွက်လာတဲ့အချိန်မှာနောက်မှာအဲ့ rap တချင်းဆိုရင်လုံးဝမကြိုက်ဆိုရယ်ဒီ main ကလေးအတန်ဆူဆူအကျယ်ကြီးအဲ့တချင်းကြီးထွက်လာတော့အမဦးကျော်ကလည်းဒီဘက်စပယ်ဦးဘက်ကိုကူးလာတဲ့အချိန်မှာအဖေနဲ့စကားပြောအဖေကအဲ့ဒါဘာတူလဲဆိုပြီးပြောတဲ့အချိန်မှာဦးကျော်ကအဲ့ဒါမျိုးကြော့မြိုင်နေဆိုတော့ကျွန်တော်စိတ်ထဲမှာအဲ့အတန်ဆူဆူလေးထွက်နေတာကိုမျိုးကြော့လာပေါ့နော်ဟာဘလို့ဖြစ်သွားဘေးပြောင်းလဲသွားလိုက်လားပေါ့နော်အမှန်တော့မဟုတ်အဲ့ဒါတီရီချိန်မှာအဲ့နေရာမှာ featuring win ဆိုပြီး rap ချင်းဆိုရင်လုံးဝမကြိုက်ဆိုတာထုံးစံအတိုင်းတချင်း rap ချင်းဆိုရင်လုံးဝမကြိုက်ဆိုပေမဲ့ तू က rap ဆိုနေတယ်နော်ကိုမျိုးကြော့ပါပေါ့နော်အဲ့ချိန်မှာကျွန်တော်ဘားနေအခွေရလဲဝယ်ပြီးသွားပြီရေရလည်းပြတ်သွားပြီပတ်စံမရှိတော့မျိုးကြော့မဲ့အခွေရလဲအရန်ဝယ်ခြင်းတဲ့အချိန်မှာအဖေကသဘောပေါက်တဲ့ချက်ချင်းမင်းလိုချင်လားတဲ့အခွေလိုချင်တယ်လို့မုံဘိုးမရှိတော့ဘူးဆိုအဖေကငါဝယ်ပေးမယ်ဆိုပြီးတော့အဲ့အခွေနှစ်ခွေကျွန်တော်ရလာတော့ပထမအခွေကိုထားလိုက်အောင်ဒီဒုတိယအခွေဟာလုံးဝကွန်မျိုးကြော့ကျွန်တော်အမြင်ပေါ့နော် overkill သူစောက်ရမ်းပြင်းလာတဲ့အခွေနော်ဘာလို့အဲ့အခွေကိုလဲကျွန်တော်အဲ့လောက်စိတ်ဝင်စားလဲဆိုတော့
ဒီအခွေပထမအခွေနဲ့ဒုတိယအခွေကြားထဲမှာစတူဒီယို D မှာကျွန်တော်ကိုမျိုးကျော်အပြင်မှာတစ်ခေါက်မြင်ပူထားတယ်မျိုးကျော်မြိုင်ဆိုပြီးတော့သူကဘာလုပ်နေလဲဆိုတော့ကီးဘုတ်အကြီးအရှည်ကြီးကို headphone တက်ထားပြီးတော့အပြင်ကလူကသူကီးဘုတ်ခလုံးနှိမ့်နေတောက်ပဲကြားတယ်သူအတန်ကသူခေါင်းထဲမှာပဲသူနားထဲမှာပဲသူကြားနေရတာပေါ့အဲ့သူတောက်နှိမ့်နေယူကျွန်တော်တနားရီလောက်အဲ့လိုစတူဒီယိုခန်းထဲကနေချောင်းမင်းကြည့်ဘူးလေဘာကြီးလုံးနေရလဲဆိုပြီးတော့ပေါ့နော်ဆိုတော့သူ့ကိုကျွန်တော်မြင်တယ်အဲ့လိုဆက်ရုပ်လူသားကဒီ Tony Stark တို့လိုမြင်တာတင်မှာဆက်တင်နဲ့သူ့တွဲပြီးမြင်တာဆိုတော့သူ့အခွေကလည်းလုံးဝအဲ့လိုဆက်နဲ့ produce လုပ်ထားတဲ့အခွေဆိုတာတေးကြတဲ့အတွက်ဝယ်လာတယ်ဝယ်လာပြီးတော့အဲ့94လား95 94ထင်တယ်အဲ့ဆမ်မာတစ်ခုလုံးကိုကျွန်တော်ရန်ကုန်ကအဲ့ကြောက်မြောင်းအိမ်ကဒီကက်ဆက်အစုပ်လေးပေါ့နော်အဖေကက်ဆက်လေးနဲ့ကျွန်တော်အဲ့ကိုမျိုးကြောက်ရဲ့ကဘာကြီးအပြင်ဘက်တစ်ခွေကိုကျွန်တော်အဲ့ຫນွေတွင်းလုံးထိုင်ပြီး learn လုပ်တယ်ဘာလို့လဲဆိုတော့အဲ့အချိန်မှာအဲ့ထက်ဒူဆန်တဲ့အခွေအဲ့အချိန်မှာမရှိဘူးဘာလို့လဲဆိုတော့ပထမဆုံးဒီ rap တချင်းဆိုရင်လုံးဝမကြိုက်ပါတော့အဲ့တချင်းဆိုရင်ပဲသူက English လို့နောက်ဆုံးအပိုက်မှာ rap ကို English လို့ဆိုတယ်နောက်ပြီးသူတချင်းစင်လာတာတွေကလို့ arrangement တွေကကြားထဲမှာဒီဆက်နဲ့တီးနေတော့ tempo ကိုသူကနှေးသွားတာတော့ပါတော့အဲ့အချိန်မှာအဲ့ဒါမဖြစ်နိုင်ဘူးကျွန်တော်တို့အတွက်ဆက်နဲ့တီးရင်သူအဲ့လိုလူလိုလုပ်လို့မရဘူး tempo ကိုနှေးလိုက်မြန်လိုက်လုပ်လို့မရဘူး तू ဘယ်လိုလုပ်ထားလဲမသိဘူးသူနောက်ပြီးတော့အဲ့ဒီမှာဒီ तू rap English လို့မဆိုခင်မှာရှေ့မှာကြားထဲမှာလို့ skip လိုမျိုးလေးတစ်ချက်ဝင်လိုက်တယ်အဲ့ဒါကလည်း sampling တခြားအခွေတွေကတခြားနိုင်ငံခြားအခွေတွေဆိုတော့အဲ့လိုမျိုးဟာတွေဘောင်းဆောင်ဒီအခွေထဲမှာပါတယ်နောက် English လို့ rap ကိုဆိုအခု Jamie တို့ပါတော့နောက်ပိုင်းကျွန်တော် English လို့တခြင်းတွေဆိုကြရဆိုတာထက်ကို95မှာကိုမျိုးကျော်မြန်က rap ကို English လို့ဆိုနေပြီเนาะအဲ့မှာတွေကဇလန်ပြီးနေSo never fear, so let me tell you in the right way. When I'm dead, it's gonna be here to stay. ဒီမှာဘလောက်ထူးဆန်းတဲ့ဟာတွေပါလဲဆိုတော့ကဘာကြီးအပြင်ဘက်ဆိုတဲ့ချင်းရှိတယ်အဲ့ကဘာကြီးအပြင်ဘက်တဲ့ချင်းကသူနဲ့ဂျိုသားနဲ့ ET တကောင်နဲ့စကားပြောတာကိုသူတချင်းရဲ့အဆုံးမှာသူ conversation နော်ဂျိုသားနဲ့သူနဲ့စကားပြောနေတော့ဘယ်နဲ့ညာနဲ့ခွဲထားတယ် speaker ကိုအဲ့ဒါ panning လို့ခေါ်ဒီ panning အကြောင်းကိုကျွန်တော်နည်းနည်းပြပြမယ် panning ဆိုတော့အခုကျွန်တော်တို့ speaker headphone နဲ့နားထောင်နေနေဒီဘက် left မှာနားကြားနေတဲ့အတန်ကျွီးဆိုဟိုဘက်ခေါင်းကိုဒီလိုကြော်သွားပြီးတော့ဒီဘက် right ကိုရောက်သွားတာအဲ့ဒါကိုဗမာပဲကျွန်တော်တို့ကြားဘူးခဲ့လဲဆိုတော့ Queen မှာအစောဆုံးကြားဘူးတယ် Queen ကအဲ့လို panning လုပ်တာအရင်သူ vocals တွေရောဒီ guitar တန်းတွေရောပေါ့နော် speaker ဟိုဘက်ဒီဘက် left right ပြေးတာတွေကို Queen မှာကြားဘူးတယ်ဗမာပြည်မှာမကြားဘူးမသိဘူးကျွန်တော်ရှိရင်လည်းရှိလိမ့်မယ်အဲ့အချိန်မှာ speaker ရဲ့ဟိုဘက်ကထွက်ပြီးဒီဘက်ကမလာဘူးပြီးရင်ဒီဘက်ကလာတယ်ဟိုဘက်ကမလာဘူးဆိုတော့သူကလို့မျိုးစုံလုပ်တယ်ကျွန်တော်ခေါက်တောင်မယ်အဲ့ကျွန်တော်ပြမယ်ဗျာတချင်းဆိုတယ်ဒီဂျိုးသားတကောင်အတန်ကဲရုပ်ရှင်ကအတန်ကိုပဲထားပါတော့ဖြတ်ထဲတာတော့ပါတော့ဒီဟိုကျွန်တော်တို့ရဲ့ဒီခေါင်းထဲကအသိဉာဏ်ထဲမှာဒီဘဟုတုတထဲမှာအဲ့ဒါတွေပါမနေဘူးဆိုတော့ तू ဘာလုံးအရန်တူးစမ်းနေတယ်ဒါပေမဲ့ तू အဲ့အခွေမှာ तू vocal power တွေဘာမှပြနေတာမဟုတ်ဘူး तू ဒီ production ကို तू ကြောနေတာဒါပေမဲ့ခုနပြောသလိုအဲ့ခက်မှာကြတော့အကုန်လုံးဒီ vocal ကိုပဲနားထောင်တယ်တည်မလားဒီသချင်းစာသားလေးတွေအဲ့လိုမျိုးပဲဒီပေါ်ရန်ကိုပဲနားထောင်ကြတဲ့အချိန်ဆိုတော့ကျွန်တော်ထင်တာဒီ production ကိုပေါ့နော် credit ပေးတာနည်းတယ်နဲ့တူတယ်ဆိုတော့ဘာမှတိတ်ထူးထူးခြားခြားအဲ့အခွေပြောတန်ပါညာမကြားရဘူးဝေဖန်တာပဲဖြစ်ဖြစ်ဒီ review ပဲဖြစ်ဖြစ်ပေါ့နော်အဲ့လိုပဲဒီလိုကြီးပဲပြီးသွားတာပေါ့ဆိုတော့ဒါပေမဲ့တော့အဲ့အခွေထဲမှာအဲ့လို rap တွေလဲဆိုတယ်အဲ့လိုအထူးဆန်းအတန်တွေလည်းအများကြီးထည့်ထားတဲ့အပြင်ဟိုဒီ hollow ဒီ chord modulation ပေါ့နော်ဒီသူ့တခြင်းကျင်နာသူအနာဆိုတခြင်းဆိုလဲဒီ hollow လေးနဲ့ဒီတခြင်းလုံးဝအပေါ်စားမဟုတ်ပါ love song ဆိုပေမဲ့နော်လို့ chord ဟိုဘက်တစ်ဘက်ချိန်တော့အဲ့တော့ guitar စတီးကာစားဆိုအဲ့ဒါကြီးလည်းလိုက်မနိုင်ဆိုတော့ကျွန်တော်စိတ်ထဲမှာဟာဒီဖဲကြီးကအကုန်ရတာပဲဆိုတော့တခြင်းရေးတာလည်းသူ guitar နဲ့ရေးရင်လည်းသူရတယ်ဆိုတော့ဒီ set တွေကနေထွက်လာတဲ့အတန်တွေပေါ်မှာလည်းသူရေးတယ်သူ rap ဆိုရဲပေါ့နော်သူဘလို့မှသဘောမပေါက်သူခေါင်းကြီးကဘလို့ကြီးလဲပေါ့သိလားအဲ့လိုဖြစ်တာသူဘလောက်ထိ influence ကြီးလဲဆိုအဲ့95တုန်းကနားထောင်ခဲ့တယ်အဲ့ကဘာကြီးအပြင်ဘက်ဆိုရဲတခြင်းနဲ့မှာအဲ့တေချာပြန်နားထောင်ကြည့်သိလိုက်မယ်ကျွန်တော်အခုရှာလို့ရရင်တော့ဖွင့်ပြပေးမယ်ဘလို့လဲဆိုတော့သူကဒီ drum ကိုပဲ snare တန်ပေါ့နော်ဒူထောက် snare တန်ကိုတော့နှစ်တန်သုံးတာတန်မှာကျတော့ compressor အုပ်ထားသလို
စနေကထောက်ဆိုချက်ချင်းရက်သွားတယ်နောက်တတန်မှာကျွန်တော်ဖြောဆိုအဲ့လိုစနေကြီးအရှိနှစ်တန်မြအဲ့ဒါလှုပ်ထားတာကိုကျွန်တော်အဲ့9တန်းဒီ4တန်း5တန်းကျောင်းသားမာတွေကခေါင်းထဲရောက်လာတာဘယ်အထိ effective ဖြစ်လဲဆိုတော့ကျွန်တော်ဒီ cinematic cast ကိုကျွန်တော် solo အခွေတွင်းတဲ့အခါကျတော့အဲ့ဒီမှာညီမောင်တချင်းနာမည်ကမေးတော့my last word ဆိုတဲ့ချင်းရှိတယ်အဲ့ဒီမှာအဲ့အတိုင်းပဲသူ့အတိုင်းကျွန်တော်စနေတန်ကိုတစ်ခုအရှိတစ်ခုအတူအဲ့လိုမျိုးလှုပ်ထားတာပေါ့နော်အဲ့လိုဒီကျွန်တော်အခု production လုပ်နေတဲ့ဟိုကိစ္စတွေမှာပါသူကဝင်ပြီးပတ်သက်နေတာအဲ့ခေတ်တုန်းကတော့သူတို့ကတကယ်ဒီ MPC တို့ဒီ machine တကယ် machinery တွေပဲလေရင်စက်ခန်းလောင်ရှိတဲ့ဟာကြီးနဲ့တုံးပြီးအဲ့အတန်လုပ်ပေးမယ်အခုခေတ်ကျတော့ကျွန်တော်က computer ထဲမှာအားလုံးရှိနေတဲ့အတွက်အဲ့ခေတ်ကလောက်တော့မခက်ခဲတော့ဘူးဒါပေမဲ့သူသုံးခဲ့တဲ့အတန်တွေသူ့ရဲ့တခြင်းပေါ်မှာမြင်တဲ့ perspective ပေါ့နော်ဒီအတန်တန်ညင်းစီရာအစားဒီ high hat တန်လေးတွေကို flanger ထည့်တာတို့ကအစားပေါ့နော်အဲ့ဒါတွေအကုန်လုံးကျွန်တော်ကယူရတယ်ခိုးရတယ်နော်အဲ့တော့ကျွန်တော်ပြန်ပြီးတော့အသုံးချရတဲ့မှာလဲကျွန်တော် interview တွေမှာဆိုလဲကျွန်တော်ဖြေပြတယ်သူ influence အများကြီးပါတယ်ဆိုပြီးတော့ဆိုတော့ဒါကျွန်တော်ဘဝတွေကိုတကယ်ဟိုတခြားဟိုကျွန်တော်တိတဲ့ဘ ഹു တုဒအပြင်တခြားနောက်အစ်စ်ကြီးတကူအလုံးလိုက်အရင်လိုက်ကျွန်တော်ခေါင်းထဲကိုထည့်ပေးခဲ့တဲ့ကိုမျိုးကျော်ပေါ့နော်သူ့ရဲ့ဒါကျွန်တော်နဲ့ပထမဆုံးတွေ့ခဲ့တဲ့ stage ပေါ့နောက်သူနဲ့တကယ်ကျွန်တော်မထင်မှတ်ထားဘဲနဲ့အလုံးလုံးဖြစ်လာတဲ့အချိန်တွေမှာကျွန်တော်သူ့စီကတင်ယူခဲ့တဲ့ဟာတွေရှိသေးတယ်အဲ့ဒါကတော့နောက်တစ်ပတ်ကြာရင်ကျွန်တော်ဆက်ပြီးတော့ပြောပါမယ်ဒီတစ်ပတ်မှာကိုမျိုးကျော်အကြောင်းပြောရင်းနဲ့ကိုဘာတင်အကြောင်းပါသွားတာတော့ I'm sorry အဲ့ဒါကြုံလို့လမ်းကြုံပြောပြသူလည်းအရန်ထူးဆန်းတဲ့လူတစ်ယောက်ပဲဆိုတော့လေအဲ့တော့ကျေးဇူးတင်ပါတယ်နားထောင်တာနောက်တစ်ပတ်မှာကျွန်တော်တို့ပြန်တွေ့ပါအောင်မယ်ကျွန်တော်နဲ့ကိုမျိုးကျော် part 2ကနေအားလုံးပြန်လဲကြိုဆိုလိုက်ပါတယ်ဒီ program ပြီးသွားတဲ့အခါကျရင်ကျွန်တော် season 2ကိုခဏနာပြီးတော့ကျွန်တော်စာရေးတဲ့ဘက်ကိုပြန်လှည့်မှာဖြစ်ပါတယ်ကျွန်တော်စာတွေပြန်ရေးရမှာဖြစ်တဲ့အတွက်လည်းအနည်းငယ်ပေါ့နည်းနည်းလေးတော့ရှင်းခုန်တယ်လို့တော့ရှိပါတယ်စာမရေးပြတာတော်တော်ကြာပြီပေါ့နော်ကဲ okay အခုကျွန်တော်နဲ့ကိုမျိုးကျော်ပထမပိုင်းမှာသူ့ပေါ့ကျွန်တော်ရဲ့ first impression လူတစ်ချင်းနားထောင်မှုတဲ့အကြောင်းဘာညာပေါ့နော်အဲ့ဒါပြောပြတယ်အခုကြတော့တကယ်သူနဲ့ကျွန်တော်ထဲဝင်ပေါ့နော်အလုတ်စလုတ်ဖြစ်တဲ့အချိန်ပေါ့အဲ့အကြောင်းကိုကျွန်တော်ဆက်ပြီးတော့ပြပြပါမယ်ဆိုတော့ကျွန်တော်တို့ပထမအခွေနဲ့ဒုတိယအခွေကြားနဲ့တွေ့ကျွန်တော်တို့ဒီအားလုံးအတွက်ဖန်နဲ့ပန်းကြောင်ပြောနေကြားထဲမှာလားဒါမှမဟုတ်ဖန်ကြောင်ပြောနေပြီးမှလားမသိအဲ့အချိန်မှာကျွန်တော်တို့ကမြားရိပ်ညိုမှာအဲ့လိုပွဲတစ်ပွဲရှိတာကိုမျိုးကြော်လည်းပါတယ်ဒါပေမဲ့အဲ့လိုအတန်ချိန်တဲ့အချိန်မှာပေါ့နော်ကျွန်တော်တို့ကမြားရိပ်ညိုအတန်ချိန်တယ်အဖေကကျွန်တော်ကားလိုက်မောင်းပို့လာလားမသိဘူးဒါပေမဲ့ကျွန်တော်အဲ့ scene ကိုတေချာမှတ်မိတာကိုကျွန်တော်တချင်းတိုက်ပြီးတော့အပြန်မှာအဖေကိုမျိုးကြော်လို့ကပ်ပြီးပြောတာကြားပေါက်တို့လိုမျိုးဘန်ကပေါ့နော်အတန်ချိန်တာတွေပါနည်းနည်းပိုဂယူးဆိုင်ရမယ်ပေါ့အဲ့တော့တကယ် recording တွေပါတယ်မှာလို့ဂီတာအတန်ချိန်တာတို့ဒီ produce လုပ်ဖို့ပေါ့နော်အဲ့လိုလိုရင်သူ့ကိုပြောပါဆိုပြီးတော့အဖေကိုပြောလိုက်တယ်သလားအဲ့အဖေကအဲ့တော့ဝမ်းသာအားရနဲ့အိမ်ရောက်တော့ကျွန်တော်ပြန်ပြမျိုးကြော်အဲ့လိုပြောလိုက်တယ်ဆိုကျွန်တော်ကလေပထမမယုံနိုင်ဘူးပေါ့နော်မယုံနိုင်ဘူးဆိုခုနကပြောလို့ကိုအရန်ကြိုက်ခဲ့တဲ့လူကကိုတခုအကူညီလို့ရင်ပြောတော့ဒီလိုပဲ I thought he was just being nice ကွာဟိုအဖေကိုတွေးလို့ကွာဒီလိုပဲခင်လို့မင်းလို့လိုပဲဟိုဘယ်လိုခေါ်မလဲအလဘာတလာဘာအနေနဲ့ပြောလိုက်တယ်ပဲထင်တာပေါ့နော်အဲ့လိုနဲ့ဒီလိုပဲ show တွေမှာတွေးလိုက်နှုတ်ဆက်လိုက်စကားပြောလိုက်နေပေါ့နော်အဲ့လိုပဲကျွန်တော်တို့ကအဲ့လိုကွန်ပျူတာနဲ့ကျွန်တော်တွေကဟိုတွေးဖြစ်တာပေါ့ generally ပဲတွေးဖြစ်တယ်တရက်ကြတော့ကျွန်တော်ဖုန်းဆက်လာတယ်မျိုးကြော်မြိုင်မှာဆိုပြီးတော့ကွန်ပျူတာပြောဆိုတော့ဦးကျော်ဟိန်ရုပ်ရှင်နဲ့အဲ့တော့မန်ရဲ့ဒန်ဆိုပြီးတော့ဦးကျော်ဟိန်ကရုပ်ရှင်လားဗီဒီယိုလား DVD ကားလားကားကြီးလားမသိဘူးအဲ့ဒီမှာကျွန်တော်ဇက်ဝင်တခြင်းရေးပေးမလားတဲ့ဒါပေမဲ့ဟိုလိုစူးစူးညံ့ညံ့တော့မဟုတ်ဘူးလို့ဇက်ဝင်တခြင်းဆန်ဆန်ပေါ့နော်ကျွန်တော်ရဲ့စကားမဆက်ပြောကျွန်တော်အခုဒီချစ်သူသားဘန်းတစ်ပွင့်လို့ပါတော့ဒီထုတ်တယ်ဆိုရင်အဲ့ဒါအရင်တော့ကျွန်တော်ဟိုဇက်ဝင်တခြင်းတစ်ပုတ်ကျွန်တော်ရေးပူတာပေါ့နော်အဲ့ဒါကိုကျွန်တော်ထုတ်တာအဲ့လိုပဲကျွန်တော်ဒါဇက်ဝင်တခြင်းကိုတရားနောက်ပိုင်းမှရေးတာအဲ့ဟိုအစောဆုံးမှအဲ့လိုရေးဖို့ဖြစ်လာတာကအဲ့ဒီ2000ဟိုလောက်မှာပေါ့2-3လောက်မှာပေါ့နော်ကိုမျိုးကျော်ကစပြီးကျွန်တော်အပ်တာဆိုတော့ तू ကအဲ့ဘယ်လိုခေါ်မလဲဒီအခွေတစ်ခွေလုံးရဲ့ဒီရုပ်ရှင်တစ်ခုလုံးရဲ့ music director ထင်တယ်เนาะကျွန်တော်သူ role ကအဲ့ဒါနဲ့တူတယ်ဘယ်နေရာဘယ်စောက်မှန်ခံနေမှာဘယ်သချင်းသုံးလဲဆိုတော့ तू ကဆုံးဖြတ်ရတာနဲ့တူတယ်အဲ့လိုမျိုး तू artist တွေကို तू က like အပ်တာအဲ့ဒါကျွန်တော်ကိုဆက်ပြီးတော့အဲ့ဒါရေးရဲ့အဆိုရဲ့အတီးရဲ့ပေါ့နော်အဲ့ဒါကိုဘယ်လိုယူမလဲတဲ့ဘယ်လောက်ယူမလဲဆိုကျွန်တော်အဲ့တုန်းက
ကျွန်တော်အရေးရဲ့အဆွဲအတီးကို2သိန်းလား3သိန်းလားမသိဘူးကျွန်တော်လည်းတခြားမမှတ်မိတော့ဘူးဟုတ်တယ်3သိန်းလောက်နဲ့တူတယ်အဲ့ဒါကိုကျွန်တော်3သိန်းယူတယ်လို့ပြောလိုက်တော့သူတစ်ချက်စဉ်းစားပြီးတော့လေကြားတော့တယ်ဟို9သိန်းယူလိုက်တယ်ဟုတ်လားအဲ့ဒါပထမဆုံးအဲ့လိုကိုတောင်းတဲ့ပတ်စံတက်ပို့ပြီးတော့ပေးတာအဲ့ကိုမျိုးကျော်ကစားကိုမျိုးကျော်အဲ့လိုယူလိုက်တယ်ဘာလို့လဲဆိုတော့လောက်ရမယ့်အလုပ်ကအဲ့လိုနည်းနည်းများတော့သူ work လုပ်တယ်သူကပြန်ပြီးတော့ကျွန်တော်ချိန်မေးတာအဲ့လောက်နဲ့မလုံနဲ့ပေါ့နော်ဆိုပြီးတော့အဲ့ကျွန်တော်အဲ့ဒါ okay ဆိုပြီးပြောတာပေါ့9သိန်းရတယ်အဲ့တပုတ်9သိန်းစရတယ်အကိုမျိုးကျော်နဲ့အဲ့မဲ့အတန်ကျွန်တော်အဲ့ဒီ9သိန်းရတာထက်ကိုဘာကိုသွားပြီးတော့စိတ်ပူဝင်စားလဲဆိုတော့သူ့စတူဒီယိုမှာအတန်သွင်းရမှာကိုမျိုးကျော်ရဲ့စတူဒီယိုကြီးထဲမှာဆိုတော့ကျွန်တော်စိတ်ကူထဲမှာကိုမျိုးကျော်ရဲ့စတူဒီယိုဆိုရင်တကယ်အဲ့လိုလေရင်စက်ခံပေါ့နော်အဲ့လိုမျိုးလောက်ရှိမယ်လို့ထင်တာသူကစက်တွေအများကြီးသုံးတဲ့လူဆိုတော့ကျွန်တော်အဲ့လို synthesizers တွေ like အဲ့လိုခလုတ်တွေကွကွတွေပေါ့နော်အဲ့လိုအများကြီးအဲ့လိုကြက်ကြိုးတွေနဲ့အဲ့လိုမျိုးအများကြီးဖြစ်နေမယ်လို့ထင်တာပေါ့ဆိုတော့ကျွန်တော်အဲ့တော့သွားကြတယ်ကိုမျိုးကျော်စတူဒီယိုမှာကိုမျိုးကျော်ရဲ့စတူဒီယိုမှာအတန်သွင်းကြတယ်ဆိုတော့အဲ့အတန်သွင်းရမယ့်နေကိုရောက်တော့ demo လေးသွင်းကြမယ်ဆိုပြီးသွားတဲ့အချိန်မှာစတူဒီယိုလေးရောက်တော့စတူဒီယိုကမိုက်တာတော့အရင်မိုက်တယ်ဗျာအဲ့လိုတကယ်ဟို properly စောက်ထားတဲ့စတူဒီယိုဒါပေမဲ့အဲ့လိုထင်တယ်လို့လဲလို့ရှုပ်ပွားမလို့ကွန်ပျူတာဆိုလဲတစ်လုံးပဲအားလုံးတက်ရလေးဗျအဲ့နဲ့ဘလို့လဲပေါ့နော်အဲ့နဲ့အတန်ဖန်းနဲ့ကိုရခိုင်ကြီးဆိုတာရှိတယ်အဲ့ကိုရခိုင်ကြီးရောက်လာပြီးတော့ကွန်ပျူတာကဒီနေရာမှာအလုပ်လုပ်တာလားလို့ကျွန်တော်သွားမေးတော့လေဟာမဟုတ်ဘူးတဲ့ဒါအဲ့လိုကြံတဲ့တခြား artist တွေနဲ့သူအလုပ်လုပ်တဲ့ဟာတုံးတဲ့ studio ပေါ့နော်သူတကယ်အလုပ်လုပ်တဲ့အခန်းအပေါ်တက်မှာတဲ့ဆိုတော့အဲ့ကိုမျိုးကျော်လည်းခဏနေရောက်လာကိုမျိုးကျော်အလုပ်လုပ်တဲ့အခန်းပေါ့လိုက်ပြပါလားဆိုပြီးကျွန်တော်ကအရင်စပြောလာလေးဟိုဘက်အပေါ်ထဲမှာဆိုတက်လဲသွားတော့မှတကယ်သူအလုပ်လုပ်တဲ့အခန်းမှာတကယ်လေရင်စက္ကန့်ကွန်ပျူတာနှလုံးရှိတယ်ကွန်ပျူတာနှလုံးအဲ့လိုဘေးချင်းရှင်ထားရတယ် mixer 3-4 လုံးလောက် mixer လို့အသေးလေးတွေအကြီးတွေ3-4 ခုလောက်ရှိနောက်ကျွန်တော်တခါမှမမြင်ဘူးတဲ့အဲ့ chaos oscillator ဆိုဆက်ကျွန်တော်အဲ့တော့မှစပြီးကွန်ပျူတာစင်ကကျွန်တော်မြင်ဘူးတာကျွန်တော်နောက်ပိုင်းမှာကျွန်တော်တီးတယ်အဲ့ဒါထားလိုက်ပါတော့ဆိုအဲ့ဒါတွေအဲ့ chaos oscillator တွေဆိုသူ့မှာအဲ့လိုဟို model alike ပြအဲ့လို4-5 လုံးရှိတယ်နောက်အဲ့လို MIDI keyboard ဆိုကျွန်တော်အဲ့တော့မှမြင်ဘူးတာကွန်ပျူတာနဲ့ချိန်ပြီးတော့ဒီကနေ keys ရဲ့ဟိုဒီ input 01ကိုပဲယူတယ်အဖွင့်ပိတ်ကိုပဲယူတယ်ဟိုကွန်ပျူတာထဲမှာအကုန်လုံး run ပဲပေါ့နော်တကယ်အဲ့ခန်းမှာတကယ်ဟိုလော this is identity ကိုမျိုးကျော်ရဲ့ identity တဲ့မှာအဲ့ဒါတကယ်လည်းသချင်းပြန်တွင်တော့ကြတာဟိုအောက်ခန်းကိုပြန်သွားရအောင်ပြန်သွားတော့ကိုမျိုးကျော်သူကိုယ်တိုင်အတန်ဖမ်းမိတယ်ကျွန်တော် demo တွင်းနေတဲ့အချိန်မှာပေါ့နော်ဆိုတော့တချင်းကဘာတချင်းလဲဆိုတော့ကျွန်တော် feeling အခွေမှာနောက်ဆုံးပါတဲ့တချင်းအိမ်မက်ကအိမ်မက်ပဲဆိုတဲ့တချင်းအဲ့ဒါဟာအစရုပ်ရှင်တချင်းဦးကျော်ဟင်းကားထဲမှာပါဖို့ဖြစ်လိုက်တဲ့တချင်းပေါ့နော်ဆိုတော့အဲ့တချင်းကအစကျွန်တော်အဲ့ရှေ့ဆုံးကပါတဲ့ဂီတာလေးဟောလိုဂီတာလေးနဲ့ကျွန်တော်တီးတာဟောလိုဂီတာတပုတ်လုံးအဲ့ဟောလိုဂီတာလေးနဲ့ပဲကျွန်တော်တီးသွားတယ်ပြီးမှအလဲမှာပီယနိုလေးဖြစ်မလားပါလားကျွန်တော်ဘာ idea မှမရှိသေးဘူးအဲ့တော့ကျွန်တော်ဒီ band နဲ့ပဲကျွန်တော်အလုပ်လုပ်တတ်တယ်အဲ့လိုတယောက်တည်းအဲ့လို producer နဲ့ကျွန်တော်နဲ့ one by one ကျွန်တော်တခါမလုပ်ဘူးဆိုတော့ကိုမျိုးကျော်ဒီ music producer ကျွန်တော်ကတချင်းရေးတယ်တချင်းဆိုရလို့ပေါ့နော်ဆိုတော့ကျွန်တော်ဘာ idea မှမရှိသေးဘူးအဲ့ hollow လေးနဲ့ကျွန်တော်တပုတ်လုံးအဲ့လိုဆိုသွားတယ်ဆိုသွားပြီးတော့အဲ့နေကအေးဆေးပဲကျွန်တော်ပြန်သွားတယ်နောက်2ရက်လောက်နေတော့ကိုမျိုးကျော်ဖုန်းဆက်တယ်ကြားပေါက် demo တဲ့အကိုနည်းနည်းကလိတာတဲ့နည်းနည်းနော်သူပြောတာလာနာထောင်နဲ့ဆိုတော့တော့သူစီတော့ပထမဆုံးတချင်းလာတာနဲ့အဲ့လို solo မတိုင်ခင်ဒီတိုင်းမှာကျွန်တော်ဆိုရတဲ့ဟာပဲလိုပဲလာတယ်ကျွန်တော်သူဘာလည်းမလုပ်ထားပါဘူးပေါ့နော်ပြီးတော့အလဲမအိုင်နာဘာညာလဲလာပြီးတော့ drum roll ကြီးအကြီးထွားထုံဆိုဝင်လာပြီးအမှနောက်မှာ shell တွေရောတရောတွေရောအများကြီးသူတီးတာကျွန်တော်ဘဝမှာတခါမှအဲ့လောက်ကိုယ်တချင်းကိုပြန်ပြီးတော့အဲ့လောက်အကြီးလုံးလို့ရပါလားဆိုတာမသိဘူးတခါမှမသိခဲ့ဘူးအဲ့ reality ကျွန်တော်မှမရှိဘူးဆိုကျွန်တော် reality ထဲမှာကျွန်တော်ဂီတာလေးနဲ့ဒီ6ချက်တီးသွားတယ်တချင်းလေးပဲရှိတယ်အစနဲ့အဆုံးတီးအဲ့ဒါကိုသူ solo အပြီးမှာသူအဲ့လိုဆွဲတင်တာအကြီးဟိုနောက်ရောက်တဲ့ဒီအဲ့နောက်မှာသူအတန်တေးလေးထည့်ထားတဲ့မိုးကြိုးပြစ်တဲ့အတန်တွေရောဒီဟိုပျက်စီးကိုရွှမ်းဆိုလဲလိုက်တဲ့ဒီအတန်တွေရောပေါ့နော်အကုန်အများကြီးပဲလေယာအများကြီးထည့်ထားတယ်တော့ပူဆိုးတာကသူအဲ့ဒါတွေဘယ်လောက်တောင်လုံးချင်လဲဆိုတော့ကျွန်တော် demo သွင်းသွားတဲ့ version မှာဂီတာ tuning ကလို့ C နဲ့ B နဲ့ကြားထဲမှာလို့ဝဲနေတယ် C ကိုမရောက်ဘူး tuning အကြောင်းကြီးဆိုဟိုဂီတာတစ်ခုလုံးကတော့အတန်တော့သူအတန်တော့မှန်နေတယ်ဒါပေမဲ့ဟို standard tuning နဲ့လွဲနေတယ်
အဲ့ဒါကို तू ကအဲ့လို keyboard မှာပါကျွန်တော်တင်အဲ့လို pitch ကိုနည်းနည်းလေးရိုင်ပြီးတော့တပုတ်လုံးဟင်းပြီးတဲ့အတီကို तू တီးထားပေးတယ်ဆိုတော့အဲ့ဒီမှာရင်ကျွန်တော်ဒီလက်ခံသွားတယ် okay ဒီပဲဒီဆရာနော်ကိုကောင်းတယ်ဘာ idea မှမရှိသေးဘာမှမလုပ်ရသေးတဲ့ဟာတစ်ခုကိုတကယ် producer point of view ကနေ तू ကမြင်ပြီးတော့လုပ်ပြတဲ့ဟာမှာကျွန်တော်အမှစပြီးညှိသွားလုံးဝကျွန်တော်တခြင်းဟာဗျာကျွန်တော် capacity နဲ့အဲ့လောက်level မရောက်ဘူးဆိုတော့ he leveled up my music နော်ကျွန်တော်တခြင်းကိုနောက် level တစ်ခုပြန်လုပ်ပေးသွားတဲ့အချိန်မှာကျွန်တော်ကအဲ့တခြင်းထွက်လာတဲ့ဒီ feeling ဆိုတော့နောက်ပြီးဒီ environment ကိုမျိုးကျော် studio environment ကိုကျွန်တော်ညှိသွားပြီးအမှဘာဖြစ်သွားလဲဆိုတော့ feeling အခွေကိုဒီ studio မှာတွင်းမယ်ဆိုပြီးဖြစ်သွားတော့ကိုမျိုးကျော်အဲ့တော့အဲ့ studio ကတကယ်တော့ तू အလုပ်လုပ်ဖို့ तू produce လုပ်တဲ့လူအတွက်ပဲ तू ငားတာပဲအဲ့လိုအပြင် studio တွေလိုမျိုးဒီ studio ကိုကျွန်တော်ပတ်စံပေးပြီးတော့ duty light ငားပြီးတော့ကျွန်တော်တီးလို့မရဘူး तू အဲ့လိုမလုပ်ဘူးဒါပေမဲ့ကျွန်တော်တို့ကိုချွင်းချက်နဲ့လုပ်ပေးတယ်အဲ့တော့အဲ့မှာကျွန်တော်ကတချင်းကိုတစ်ခွေလုံး feeling တစ်ခွေလုံးကိုတွင်းဖို့ဖြစ်လာတယ်ဒါပေမဲ့ feeling တစ်ခွေလုံးမတွင်းလိုက်ရဘူးဘာလို့လဲဆိုတော့ပြပြမယ်ကိုမျိုးကျော်ဟာသူအလုပ်လုပ်တဲ့ပုံပြပြမယ်ကိုမျိုးကျော်အဲ့တော့ကျွန်တော်ကအဲ့တော့ third year ကျောင်းမှာ third yearဆို practical အချိန်ကစာသင်ရတဲ့အချိန်နဲ့ပိုများတယ်ဆိုတော့ကိုမျိုးကျော် mixing ဆွဲပြီဆိုတော့သူကအများနဲ့ဒီညနေ2နာရီ3နာရီလောက်သူစပြီးဆွဲတယ်ကျွန်တော်အခွင့်ကျွန်တော်ကလူတီးလိုက်လူ၄၅ပုတ်ဆွဲလိုက်ပေါ့နော်အဲ့လိုမျိုးသူကလောက်တာဆိုတော့ကျွန်တော်တို့ကကိုမျိုးကျော်စီမှာကျွန်တော်ဒီ villain ရဲ့10ပုတ်ကိုအရင်သွင်းတယ်အဲ့10ပုတ်ကိုကျွန်တော်က day duty 2 duty နော်2ရက်နဲ့ကျွန်တော်က10ပုတ်လုံးကိုကျွန်တော်ကအပြီးတီးတယ်ပြီးတော့နောက် vocal session တစ် session ယူပြီး vocal ဆို4 duty လောက်မှာကျွန်တော်တို့ကဒီတချင်းသွင်းတဲ့2 duty နဲ့ vocal 2 duty နဲ့အားလုံးပေါင်း4 duty လောက်မှာကျွန်တော်ကအခွေတစ်ဝက်လောက်ကပြီးနေကျွန်တော်တို့တီးတာမြန်တယ်ဒါပေမဲ့ကိုမျိုးကျော်ရဲ့ mixing ကခုနကပြောသူညနေ2နာရီ3နာရီလောက်ကနေစပြီးတော့သူကည2နာရီလောက်ထိဆွဲတာတပုတ်ကိုဆိုတော့ကျွန်တော်အကြောင်းမှာ practical အချိန်တွေအကုန်လုံးညနေ3နာရီလောက်နောက်ပိုင်းမှာစအဲ့တော့ practical တွေအကုန်ဖြတ်ကျွန်တော်ဖြတ်ပြီးတော့ကိုမျိုးကျော်အိမ်ကိုသွားပြီးစောင့်ရတယ်ဆိုတော့သူရေချိုးနေတယ်သူ2နာရီလောက်ကြာတယ်ကိုမျိုးကျော်ရေချိုးနေတယ်ဆိုကိုရခိုင်ကြီးကပြောတယ်2နာရီပဲပြီးရင်သူဆင်းလာပြီးကဲလုံးမယ် mixing လုံးမယ်ဆိုပြီးmixing ကလည်းဘာလို့လုပ်ဖို့ဖြစ်လာလဲဆိုတော့ကျွန်တော်အဲ့တော့အဲ့ကျောင်းတွေတက္ကသိုလ်ကျောင်းတွေအကုန်လုံးကျောင်းပိတ်တဲ့ရက်ရှိတယ်အဲ့ရက်ဆိုရင်ကျွန်တော်က demo ဖြန့်ကျင်တာကျွန်တော်ဒီ feeling အကိုရဲ့ဒီ sample ပေါ့နော် sample 4ပုတ်ကိုဖြန့်ကျင်တော့အဲ့ရက်ကကျွန်တော်တည်ထားပြီးသားပေါ့နော် demo အဲ့နေ့ဖြန့်မယ်ဆိုပြီးဖြစ်ကျင်တော့ mixing ကမပြီးဘူးပြီးတော့ကိုမျိုးကျော်ကအဲ့လိုသွားပြီးညနေ2နာရီ3နာရီလောက်ကောင်းနေသူဆွဲတယ် mixing ဆွဲဥမာရွှေရုံရွှေကြားတခြင်းဆိုဗျာရွှေရုံရွှေကြား version 4မျိုးလောက်ရှိတယ်သူဆွဲတာအခုနောက်ဆုံးထွက်လာတဲ့ version အဲ့ဒါ final version မှာအဲ့ဒါမတိုင်ခင်ရှေ့မှာ3မျိုး4မျိုးရှိတယ်သူဆွဲတာပေါ့နော်အဲ့တော့ဘယ်လိုဆွဲလဲဆိုတော့သူဆွဲသူ computer ပေါ်မှာသူ asset software ပေါ်မှာသူတင်ပြီးနောက်ကအဲ့လို sampling တွေပါတယ်သူအကုန်လိုက်ထည့်အောင်နော်ထည့်ပြီးသူဆွဲဆိုတော့ညနေ3နာရီလောက်ကနေဆွဲအဲ့လိုမနက်နောက်နေ့အဲ့မနက်1နာရီလောက်ထိသူဆွဲပြီးရင်ကျွန်တော်လည်းလုံးဝစုပ်ပြတ်တက်ပြီးပြန်တော့မနက်လည်းကြောင်းပြန်တက်အောင်ပါဆိုတော့ကျွန်တော်ပြန်သွားတာပေါ့ပြန်သွားပြီးနောက်နေ့ကျရင် mixing date ဆိုကျွန်တော်ထပ်သွားရင်ရွှေရုံရွှေကြားကိုပဲသူပြန်ဆွဲနေအဲ့ဒါကျွန်တော်ရောက်သွားတယ်မနေ့က file ပဲသူဖွင့်ပြီလို့ပဲထပ်လုပ်တယ်ကွန်ပျူတာလို့မနေ့ကကျွန်တော်တို့အဲ့ဒါပြီးသွားပြီလေဆိုဟုတ်တယ်အဲ့ဒါပြန်ဖြတ်ပလိုက်ပြီတဲ့မနေ့ကအဲ့9နာရီလောက်ကြာကြီးထိုင်ပြီးသူနဲ့ကျွန်တော်နဲ့အဲ့မှာအုံစားပြီးထိုင်ပြီးဆွဲထားတဲ့ mixing ကိုနောက်နေ့မနက်မှာသဘောမကျတော့လို့တဲ့သူဆွဲထားတဲ့ဟာကိုဖြတ်ပလိုက်ကောโอเคဆိုပုတ်ကောင်းမှုပဲဟုတ်တယ်ဗလားကိုတချင်ပုတ်ကောင်းအောင်လုပ်ပြန်သူကတော့စိတ်ရှည်ရတယ်ငါလည်းစိတ်ရှည်အောင်ဆိုတခါတန်ဆောက်ပြန်ထိုင်ဆောက်ထက်ဆောက်မြန်အောင်အဲ့တချင်ကိုဆွဲပြန်အောင်ဆိုအဲ့လိုည2နာရီလောက်ကြာတော့ okay เนาะရပြီเนาะကြိုက်တယ်เนาะနေအောင်လုံး okay ဆိုအဆင်ပြေသွားပြီဆိုကျွန်တော်လည်း save သွားပြီကျွန်တော် CD ခုတ်သွားအိမ်ကိုယူသွားနားတောင် feed တွေတက်တညလုံးဟာဒီသင်းလေးကမိုက်တယ်နောက်နေ့အဲ့လိုပဲနောက်တစ်ကြိုတီသွားရယ်ရွှေုံချွေကြပဲသူပြန်ဆွဲနေပြန်အောင်အဲ့ဒါ3-4ခါလောက်ကြာကျွန်တော်တီးမခံနိုင်တော့ဘာလို့လဲဆိုတော့ကျွန်တော် demo ကဖြန့်ရတော့မယ်ဗျအဲ့တော့ CD ခုတ်ရတယ် CD ဥမာ200ကျွန်တော်ကူးမယ်ဆိုကူးပြီးဝေးမယ်ဆိုရင်အဲ့ CD 200ကျွန်တော်အရင်ကြိုပြီးတော့ CD ခုတ်တဲ့လူစီကိုကျွန်တော် master CD သွားပေးရမယ်မလား master CD မရှိဘဲနဲ့ကျွန်တော်ဘာမှဆက်လုပ်လို့မရဘူးဘယ်မှာဆိုတော့တရက်ကြာတော့ကျွန်တော်ပေါက်လာဗျကိုမကျော်ဖုန်းဆက်ကိုမကျော်လို့ရတယ်မစွဲနေနဲ့တော့လို့ mixing မစွဲနေတော့လို့ရတယ်လို့ကျွန်တော်လည်းအဲ့demo မထုတ်တော့ဘူးလို့အဲ့နေမှာသူ့ demo ထုတ်မဲ့ရက်ကိုကျွန်တော်ပြောထားပြီးသား deadline လည်းကျွန်တော်ပေးထားပြီးသားအဲ့ဒါကျွန်တော်မထုတ်တော့ဘူးဆိုကျွန်တော်စိတ်ကောက်တော့ကွန်ပျူတာလေး
ဘာပြန်ပြောလဲတဲ့ကြားပေါက်ထုတ်တာမထုတ်တာကြားပေါက်အပိုင်းနဲ့ကျွန်တော်ကတော့ဆွဲရမှာပဲအဲ့ဒါ mix နဲ့ကျွန်တော်တော့တလားလောကပါဇက်တွေကနေဘာမှထွက်မလာတော့ဘူးကျွန်တော်ပြောချင်တဲ့ဟာကျွန်တော်သူ့ကိုခင်ဗျားလှုပ်လိုက်လို့ကျွန်တော်နောက်ကျသွားပြီဒီဘက်မှာတည်ရမှာအဲ့တော့ရတယ်ဆွဲမနေနဲ့တော့ဒီဘက်ကဟာအရေးမကြီးဘူး तू ကလည်းအဲ့ဘက်ကထုတ်တာမထုတ်တာအရေးမကြီးဘူး तू ဆွဲတာအရေးကြီးတယ် तू ဆွဲရမှာပဲဆိုတော့ဆက်ပြီးတော့ like it's impossible to go on like ဆက်ပြီးသူနဲ့ဘာမှပြောလို့မရတော့ဘူးအဲ့တော့ဟုတ်တယ်မထုတ်ချင်မထုတ်နဲ့လေမင်းသဘောပဲဒါပေမဲ့ဆက်တော့ဆွဲနေမလို့တကယ်လဲဆက်ဆွဲတယ်ဆက်ဆွဲနေတယ်ဆက်ဆွဲဒါပေမဲ့ကျွန်တော်အဲ့မှာဟိုရှစ်ပုတ်ပြီးတော့အချိန်မှာအဲ့ तू ကျွန်တော်တချင်းသွင်းရတဲ့ပြဿနာကိစ္စမရှိဘူး तू mixing ဆိုတဲ့ဓာတ်ကိုမခံနိုင်လို့နောက်တဲ့ရှစ်ပုတ်ထပ်သွင်းဖို့ကျွန်တော် Pro Studio ပြေးရောသူစီမှာမလုပ်ဆက်မလုပ်ဖြစ်တော့ဒါပေမဲ့တကယ်တမ်းအဲ့ mixing ဆွဲပြီးတော့လေကွန်ပျူတာ mixing fees ကိုကျွန်တော်တကယ်မယူလိုက်ဘူး तू အဲ့လောက်အကြိုက်တချင်းတစ်ပုတ်ကို4-5ရက်ဆွဲထားတယ်ကျွန်တော်ကို fees ပေးဖို့ကျွန်တော်ပြောတယ်ကွန်ပျူတာဘယ်လောက်ကြာ mixing ဆွဲတာကျွန်တော်ဘယ်လောက်ပေးရမလဲမယူဘူးကျွန်တော်မှတ်မိသလားပေါ့နော်ဟိုဂျူတီကားဆိုလဲအဲ့လိုပဲဒီလိုအဖြစ်လောက်ပဲယူတယ် तू တကယ်ကျွန်တော်အကုန်အလကားကူညီပေးလိုက်တာအဲ့ဒါကိုကျွန်တော်သွားပြီးစိတ်ကောက်တယ်ကိုမျိုးကြောမြန်ကြီးကဆွဲပေးတာနောက်ပြီးအဲ့ mixing ဆွဲတဲ့စီမှာကျွန်တော်သူ့စီက learn လုပ်လိုက်တာပေါ့နော်တခုကဘယ်လိုလဲဆိုကိုမျိုးကြောဒီသူကဒီ mainstream ဒီ color ပေါ့နော်ဒီ chain နဲ့ဥပမာအဲ့ခက်က drum level ဘယ်လောက်ထားကြရတယ်အဲ့လိုမျိုး guitar level သူလုံးဝအဲ့ဒါကိုစောက်ကြည့်မဆိုင်drum ကြီးကအရန်ကြိုင်ရင်လည်းကြိုင်နေမယ်ခါလေအရန်တိုးရင်လည်းတိုးနေမယ်နောက်ပြီးတော့အဲ့လို vocal တွေပါတယ်ဆိုရင်လုံးဝလှအောင်လုပ်ဖို့သူစိတ်ကူမရှိဘူးကျွန်တော်ကခက်ကြမ်းကြမ်းဆိုတာဆိုကြမ်းကျင်တာလားကြမ်းအထက်မှာ mix မှာအဲ့ထက်ပို့ပြီးကြမ်းအောင်6တွေ့အောင်လို့ကွယ်ကြီးထွက်နေအောင်သူအဲ့လိုလုပ်ပလိုက်တာဘယ်လိုလဲဆိုတော့တချင်းရဲ့ကျွန်တော် nego intention ပေါ့နော်ကျွန်တော်တို့ nego သွားခြင်းတဲ့ဟာကို mixing သမားတွေကတော်တော်များများကျွန်တော်လှအောင်လုပ်လိုက်ကြတယ်ဘေးကနေအဲ့လို reverb လေးထည့်တာပေါ့မဟုတ်ဘူးသူကကျွန်တော်တို့အဲ့လိုအကြမ်းကြီးသွားတာအဲ့အကြမ်းကြီးအတိုင်းကို9နာရီတချင်းဆွဲရဆိုကြည့်9နာရီနဲ့ဟိုဘက်ကຫນွေဦးတို့ပြဆက်မဟုတ်တော့ပြဆက်အဲ့ villain ခွေထဲမှာရှင်ပြီးပြောလို့ရတယ်အဲ့ပြဆက်မဟုတ်တော့ပြဆက်ဆိုရင်တကယ် standard အတန်လို့စိုးပြီးတော့လို့ထွက်နေတယ်9နာရီဆိုရင်တကယ်ကျွန်တော်တို့ဝုန်းတိုင်းကျဲပြီးတော့လို့ live တီးထားတဲ့လောက်နီးအတန်ကိုပဲသူ amplify ပဲလုပ်ပေးတယ်အတန်ကြီးကဒူကြီးအကြီးထွက်လာပြီးတော့သူဟိုကျွန်တော်တို့ကြားကျင်တဲ့ပုံစံများအမှန်တော့ဒါပေမဲ့လူတွေကလက်ခံလာဆိုတော့ဟို mixing တကယ်နားလဲလို့ဆိုတော့အဲ့ဒါကိုဟို standardize အနေနဲ့လက်ခံခြင်းမှာလက်ခံလိုက်ပဲဒါပေမဲ့ကွန်ပျူတာဒီသူ့ mood ထဲအတိုင်းရယ်နောက်ကျွန်တော်တို့ artist ရဲ့ nego intention ပေါ့ကျွန်တော်တို့အဲ့လိုကြမ်းသွားခြင်းတာလားအဲ့နောက် dry သွားခြင်းတာလားအဲ့ဒီပုံမှာပဲသူကလိုက်ပြီးတော့အဲ့ဒါကိုပဲလိုက်ပြင်မိတယ်ခလို့တချင်းတစ်ပုတ်လုံးလှဖို့လူလက်ခံတာဖို့အဲ့ဒါသူ့စိတ်ကူးနေမှာမရှိဘူးကျွန်တော်အဲ့ဒါကိုအရန်သဘောကျတယ်ကျွန်တော်ဘာသာကျွန်တော် mixing ဆွဲအဲ့ကြောက်ခက်တဲ့ချင်းကိုကျွန်တော်ဘာသာ mixing ဆွဲတာမှာ drum အကျယ်ကြီးထွက်တယ်တွေ့မှာ balance မဖြစ်ဘူးလေဆိုတော့အဲ့ဒါဒီအဲ့တော့ကျွန်တော်အပြစ်တင်ညာကိုမျိုးကြောက်အပြစ်တင်ကျွန်တော်ကိုမျိုးကြောက်စီအရာအဲ့တော့ကျွန်တော်ကကိုမျိုးကြောက်အဲ့လိုအရန်ကြာလို့နောက်အဲ့လို mixing နေဆိုဗျာ mixing ဆွဲပြီးအဲ့လိုပြန်ဖြတ်ပြလို့ပေါ့နော်အဲ့လိုမျိုးတွေကြောင့်ကျွန်တော်ကလန့်ရတယ်လို့သူအရန်လန့်ရတဲ့လူတယောက်လည်းရှိတယ်အဲ့ဒါဘာလို့လဲဆိုတော့ရတာအဲ့တော့ကျွန်တော်အဲ့ villain အခွေရဲ့အတုပ်ဝက်ကိုကွန်ပျူတာစီမှာတွင်းနေတဲ့အချိန်မှာရတာလည်းသူရဲ့မြန်မာပြည်မှာလုပ်တည်အခွေကကွန်ပျူတာ mixing ဆွဲပေးရပါတယ်အဲ့တော့ကွန်ပျူတာရဲ့အဲ့ဒုက္ခကိုကျွန်တော်တို့နှစ်ယောက်လုံးခံရတယ်အဲ့တော့မမရတစ်ခေါက်ပြအောင်ကျွန်တော်နဲ့ရတာအဲ့တော့ van ကားတေးလေးရှိအဲ့ van ကားတေးလေးတွေမှာကျွန်တော်နဲ့ရတာနဲ့ကအဲ့လိုနှစ်ယောက်ရတာကျွန်တော်ဘန်းအိမ်ကနေလာကြိုရတဲ့တူလာကြိုပြီးကွန်ပျူတာစီကိုကျွန်တော်အတူတူသွားကြသူကလည်းသူ့ကိစ္စနဲ့သူပြောစရာရှိတယ်ကျွန်တော်ကလည်းကျွန်တော်ကိစ္စနဲ့ကွန်ပျူတာစီကိုအတူတူသွားအဲ့ဒီမှာကျွန်တော်ကနန်းရန်ကျောင်းရှေ့ကနေဖြတ်ရတယ်။အဲကျောင်းရှင်းနေပြတ်တော့မှလူအုပ်နဲ့ဘာဖြစ်နေလဲဆိုတော့အဲကျောင်းသားလေးတွေထဲမှာဒီအုတ်ထုပ်နောက်ပြန်ဆောင်းတာဒီ rapper ကျောင်းသားလေးတွေနဲ့ဒီစပင်းထောင်ထားတဲ့အဲပန်ကာကျောင်းသားတွေနဲ့အမှချကုန်ကြအောင်ချနေကြတာကျွန်တော်တို့ကအဲကားတွေကနေဖြတ်သွားသူတို့ကြည်ထားကျွန်တော်နဲ့ရတာနဲ့တကားထဲမှာသူတို့ကလည်းလျံဖြစ်နေနေကျွန်တော်တို့ကားကိုလှမ်းကြည့်တယ်ကျွန်တော်တို့ကအထဲမှာကျွန်တော်တို့နေရာကလူသွားတယ် very ironic ထားလိုက်ပါအဲ့ဒါတိုင်းကြုံလို့ပြအဲ့မှာကွန်မျိုးကြောက်အဲ့လိုကျွန်တော်တို့ကိုသူအဲ့လိုညင်းသမျှဘယ်အချိန်မှပြန်ပြီးတော့ဒုက္ခရောက်တော့ရတာတစ်ခေါက်ကွန်မျိုးကြောက်စီကိုမနက်3နာရီဖုန်းဆက်ပြီးကွန်မျိုးကြောက်ဘောပန်ရှိလားဆိုပြီးတောင်းမှုတယ်အဲ့ကျွန်တော်ကွန်မျိုးကြောက်ရတာကျွန်တော်ပြန်ပြကွန်မျိုးကြောက်အရန်လန့်တော့တယ်လားဟာရတာအချင်းနေကောင်းတယ်လားဆိုပြန်မေးတယ်တဲ့အဲ့ရတာကိုလည်းကျွန်တော်မေးဘာလို့မနက်3နာရီမှဘာဖြစ်ရမလဲဘောပန်ကိုနောက်ပြောအဲ့မှာဆိုင်မှာတော့ဝယ်လို့မရဘူးဒါပေမဲ့ဘာလို့ကိုမျိုးကြောက်လဲကိုမျိုးကြောက်အောင်မှာဖုန်းဆက်ပြီးတော့ဘောပန်တောင်းရလဲဆိုတော့ तू အဲ့ချိန်မှာငါအရန်ရေးချင်နေပြီတဲ့အဲ့လိုတချင်းပြစားပြပါဒါပေမဲ့အိမ်မှာအဲ့လို eye shadow ဆွဲတဲ့အတန်တော့မရှိဘူးတဲ့ဒီလိုရေးလို့ရတာပေါ့နော်
အဲ့တော့ဒီချိန်ကိုမျိုးကျော်လည်းမအိတ်လောက်သေးဘူးဆိုပြီးတော့ကိုမျိုးကျော်ဆက်ပြီးတော့ရတာဒီမနက်3 နာရီမှာဘောပန်ရှိလားဆိုပြီးတော့လာမေးဘူးတယ် so yeah ကိုမျိုးကျော်နဲ့ရတာနဲ့အဲ့တကူတော့ကြိုက်လိုက်မယ်အဲ့တော့ခုနပြောသလို तू အဲ့လို mixing တွေမှာကျွန်တော်ခဏခေါ်ပြီးကျွန်တော် practical တွေဖြတ်တဲ့အတွက်ကျွန်တော်တက်ကြီးရလဲကျွန်တော် supply တွေအများကြီးထိတယ်ကျွန်တော်ပြန်ဖြေရတယ်ဆိုတော့အဲ့ဒါကိုမျိုးကျော်ပေးတဲ့ကျွန်တော်ရဲ့ဒီကြားဖြေရတဲ့ဒုက္ခပါအဲ့တော့ဒီတစ်ပတ်မှာတော့ကျွန်တော်ကိုမျိုးကျော်အကြောင်းအတင်းပြောတာပေါ့နော်နည်းနည်းအတင်းပြောရဆန်တော့ဒီလောက်နဲ့ကျွန်တော်ရပ်ထားကြပါတယ်ကျွန်တော် program လေးနောက်ထပ်အချိန်နည်းနည်းကြာတဲ့အခါကျရင်ပြန်သွင်းမအောင်ပဲကျေးဇူးအများကြီးတင်ပါတယ်ကြားပါ